thinking that ni sego ma chou di nai no be shin ma tin ba blu zama o wan swae lu kho ya de le pyo sa ma o shin blu lu le ni ka ka lan yan twi lai le di tadin naw ko u rin min ma ho pei ne bin kwe rin chaung yin na thong ni do do li bin pyo ni le di အလုံးမေမင်္ဂလာပါရှင်ယနေ့ဖတ်ပြသွားမယ့်ဇာတ်လမ်းလေးကတော့စာရေးသူဆရာမကြီးဇာနေတော်မမလေးရေးသားထားတဲ့မိခွေမိခွေဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။နားတော်တာစင်ပေးကြပါအောင်ရှင်။မိခွေမိခွေသပင်ကိုကြောပေါ်သို့ဖြန့်ချ၍လိုက်ပြီးလျင်ဘီးနှင့်မဖီသေးပဲဖွေးဖွေးကလေးလှူထားသည့်မျက်နှာကိုမှန်နာတို့၍ကလိုက်ခါပေနီယာမာလူသည်ဒီကိုမျက်စိနှလုံးချချာလဲလျက်ရှာလေသည်စိတ်တိုင်းမကြသေးသလိုမျက်နှာကိုမှန်ကြီးမှခွာလိုက်ပြီးနောက်ဘဲဥပုံမှန်သေးကလေးကိုဤကလေးတစ်ခုထဲမှထုတ်၍ယူလိုက်ပြန်သည်မှန်ကလေးကိုမျက်နှာနှင့်အနီးဆုံးကပ်လိုက်ပြီးစိတ်စိတ်ဆက်ဆက်ကြည့်ပြန်သည်သူမျက်နှာကိုမှန်ကလေးနှင့်ကပ်လိုက်ခွာလိုက်ခွာလိုက်ကပ်လိုက်လုပ်ပြီးတော့မှနှခမ်းဆူးဆေးတောင်ကလေးကိုယူကာနှခမ်းမော်ရင်တို့ပြီးလက်ညှိုးနှင့်ပုတ်ခါဆူလေသည်အရက်အမောင်းကိုနီကိုဟန်မှာမနှိမ်လွန်မမြင့်လွန်မဆူလွန်မကြုံလွန်တဲ့ကဖြစ်သည်ဖြန့်ရည်ထားသောသပင်များသည်ပေါင်လဲစီရင်ဝဲပြဲ၍နေလေသည်တူပန်နှင့်မျက်နှာကိုဖုံဖုံပါအောင်အထက်ထက်တဖန်ရိုက်ပြီးမှန်ကြီးတဲ့တွင်မျက်နာနေကိုကို့သဘောကြအချိုးကြကြထားလျက်အာရအောင်ကြည့်နေရင်လက်တစ်ဖက်ကလည်းမှန်ကုန်ပေါ်ရင်ဘီးကိုလိုက်၍ဆန့်နေလေသည်မမတန့်ဟူနောက်မှအော်ခေါ်လိုက်တန်ကိုကြားမှဘီးကိုဆန့်မိကလက်လန့်ဖြန့်ဖြန့်နောက်သို့လှည့်ကြည့်လိုက်ရာမိမိအိမ်တွင်လက်တို့လက်ရှိခိုင်းစီသောမိခွေအနားသို့ရောက်နေသည်ကိုတွေ့ရလေသည်ဘာလဲဟဲ့နေဟာကအလန့်တကြားမိခွေသည်ရုတ်တရက်မပြောသေးပဲလှလပပလိန်ထားသည့်မျက်နှာကိုသာလျင်ဆ ảy ၍ကြည့်နေလေသည်မိခွေကရောင်စုံဖူးစုကလေးနှင့်ခုနှစ်နှစ်ရှစ်နှစ်ခန့်သာရှိသေးသည်ဘိုက်ပူပူပူအိုက်အိုက်နှကန်းစုကလေးမို့သူ့ရုပ်ရည်မှာလူမြင်လျင်ရဲစရာတစ်ဖွဲပင်ဖြစ်ပေသည်ဆောင်းဆိုင်နေရန်တိမခံနိုင်တော့တကယ်သူမိခွေ၏အနာတို့တိုး၍သွားပြီးဘာလဲလို့မင်းနေတာကိုဟူငေါက်လိုက်ကလက်ထဲမှဘီးနှစ်ထိတ်ကိုတစ်ချက်ခေါက်လိုက်မှစူနေသည့်နှကန်းကိုမဲလိုက်ပြီးနောက်မမကိုလေဟိုဘက်အင်ကဟိုဟိုလူကြီးကအဲ့လူကြီးကရှေ့သို့မဆက်ပဲနှကန်းကိုပြန်၍စူထားလိုက်သည်လူကြီးကဘာဖြစ်လဲပြောစမ်းပါဟဲ့အဲ့လူကြီးကလေမမကိုဝမ်းဆွဲမှာတဲ့ဟူမပြောဝင်တယ်လို့လို့ပြောဝင်တယ်လို့လို့နင်းစူးစူးရဲရဲပြောလေရာခင်ခင်တက်မှာစိတ်ဆိုးရမိကိစ္စကဲ့သို့မရေနိုင်အားပဲငါ့ကိုလာဝမ်းဆွဲမလို့ခေါ်တာဘယ်ကောင်လဲရင်တည်ကျင်စောနေရောင်ပူစုကလေးကိုလှမ်း၍ဆုပ်ကခေါင်းကိုမော့မော့ပင့်ကင်ထားလိုက်ပြီနင်းနဲ့ဘလို့တွေ့တယ်လဲပြောစမ်းပြောစမ်းဟူစစ်စီလေးသည်ထိုတို့လှုပ်၍ထားသဖြင့်မိခွေးမှာကြောက်၍လာကဘာပြောရမှန်းမသိတော့ဘဲမျက်လုံးလေးဝိုင်းလျက်နေလေသည်ထိုတွင်အသက်40ခန့်ရှိမိမကြီးတယောက်အထဲသို့ဝင်လာပြီးလျှင်မှန်ကုန်ပြီးရှိတယောက်အိတ်ကလေးပေါ်သို့ကိုကိုပြစ်လဲလိုက်ခါဘာဖြစ်နေကြပြန်ပြီလဲဟူရိုးနေတကယ်သို့အေးဆေးဆေးပင်မင်းနေလေသည်ဘာဖြစ်ရမှာလဲဒေါ်လေးရဲ့ဟိုဘက်အင်္ဂါအကောင်ကခင်ခင်တန့်ကိုဝမ်းဆွဲမလို့ခေါ်ရလို့လာတိုင်းနေတယ်ဟဲ့နီးစမ်းပါဦးဘယ်အကောင်ကလဲမျက်မှန်ကပေါ်ဒေါ်လေးရဲ့ဟူခင်ခင်တန့်ကအော်၍ပြောလေသည်ဘာလို့ဒီလိုခေါ်ရလဲဟူဒေါ်လေးကမိခွေးကိုမေးလေသည်မျက်စိလေးလုံးစလုံးကမိခွေးဘာပြောမည်ကိုစ၍ကြည့်နေကြရာမိခွေးကလည်းမျက်စိနှလုံးကိုသူ့တလုံးစီနှင့်ပြန်၍ကြည့်နေလေသည်ထို့ပြင်အပြောရချက်တကယ်သို့တတွေးကိုအတွင်မျိုးနေတော်သည်လှုပ်လိုက်စမ်းငါစီကိုဟူဒေါ်လေးကပြောသဖြင့်ခင်ခင်တန့်လည်းဆုပ်ထားသောရောင်ပူစုကလေးကိုတွန်း၍လှုပ်လိုက်လေသည်ကဲကဲဖဖကိုပြောစမ်းဘယ်မှာတွေ့တယ်လဲခုနကမမကတရက်ခွန်တွေပြစ်လိုက်ဆိုလို့ကျမသွားဖြစ်တယ်သွားဖြစ်တော့အဲ့ဒီမျက်မှန်တဲ့လူကြီးကကျမကိုယ်ကိုဆွဲထားပြီးဘာလို့ဒီမှာပြစ်တယ်လဲလို့မေးတယ်မေးတော့နင်ကဘယ်နဲ့ပြောလိုက်တယ်လဲ
who can get that when you eat all lady? Jamaga, Jamapi dama hobu, Jamaru mamaga, Piakina, loop your lady. Miquidi, say him a biobe, ye eat all lady. Pioro, Pioli, who dolliga, tell you, baby. Pioro, Pioro, Duga, eh, Ludiga. Paduga, eh, Ludiga, lonely dale. Who can get that same machine I may now lady? Nizamon, King and Dang, eh, Gamaliga, Mumale, King and Dangale, Dodi, eh? Who, Doliga, hell I be? Pioro, do up Papian Jodale, who, Mique are, lay in it, tell me, lady. Miquele, do they lay low you in the bima? Nema, Badule, lo me, eh? Jamaga, Mamma Dan, lo Pioro, eh, Ludiga, Nema, once I go, Pior like day. Now go, Dilomelo ban, eh? Elu, Elu, Piore. To be all these a gago, to have to adore since I peep your yadalo, count the ning ning, let the ning ning low ye, Johnny jingle, Dolly my ignorant say I may, a damn yavin try out, ye money lady. To Dolly low do ga ye lily, Kinkin damma, topo ye poly lee picka. Emily, Dolly gaba the bodani the la, Yemanga, Lubawa like da. Dima, Kinkin dan, Kinkin dan low, holy the jojo dee, honey. Lugo, one sweet it. That chura, that shakura, macamu. Dre o me, dre be quibble the loop your blime. The yobo. Who, bigaligo, miauka, miauka, hit all jingwa laya. Do lady, tell me, lie like lele, ye mo lady. Neva o he, didn't any am yai mabu. Luanga liba. Maniga, the cap you bandry, tensima, a gong needle, to gale tralane, kubina, gobido badi, eh? Sing in the diva. Naga Milu, to the hens are I mother in our look by it. Popo yu, think they win way, she got she ba be the name. Digga Magali, Naza rain, rainy maba. Who pizza gab your like lady? Illy, the hens are more lobo, diluera. Gamagaliga, disagago, palesia she delay. Dima kinkin densura, below a sasura, day alone did they? Ain't I kept being needed the hens of gamma di bula. The mean tolly, the mean tura. Sasa Dolia, Totra Nizingo, Dile Babia, Madana, nor the Pin, Tolima, Miquego, me, a tete, Tomo, mini lirodi. Holo me, dilo me, blue me, me, Miquigale, Hobari, one swell look hobari, one swell look hobari, Huji, Taka Taka, a pea beneath the Pin, Tolibi, the Wizawa, Pimmy Billy, the Linda go, Dota Tresin Lulu, Pilla lady. Janina lady. Muda damia, kissing the lay. Kang yenrin, damia, shatan laye. Xiang zong tau yi, nilia. Shakulu, muya di rin. Janina nilao, lapado, nanny kingo, mimintaya divi. Nanny kingali ma, tadaya ya, la la papa, pinidalu. Tan wari, kato kaupien, shau yi nido, kinkin den nilay. A swango, moment pubin yi tatapin. A tubin, la yi, nilidi. Tonyan ekeni, to mame a pure ye, a large in banaya nebo. The same say, Shuzai, the pipi, shalani duma. The rinda, go win, pilady. Go di, mimi ni ane, the rinza rima. A long will on la the pin, nizzy ain't do ma piame, type by the yam yama, ain't do bianda lady. Tonyga, the rinza rai baita the pin. A low ala doza, Taito Matuabe, we and Rede, shall let be a tame pionga. Nanny Salma, Indo, Pianazin, Pilady. King and Dale, Jenny, the Ningoni, Pitinda, Mota Indo, Pianamigo, Etta Diga, Ainwari, Trey, a piano, Sauni do, Pilady. Laganoma, a long day one or we intend the airing, Daisy, Nizadumia, Pilady. Ludo Langa. To win him ya bearing, Pippe ye ye, to do pepe, since him yam young lady, Pilady. Goody, tell warren, Driado, Pasiga would see ye, Lani the pea. The carte ye, Tanya, Bwemyago win, the Nimiabe, Toy, Nimmy lady. Tell Wado, Yala dolly, Kinkin danga, Lampe win my baby, a warren, Yanny the pea. Kinkin dan, Pepe lo pepe nya, who go ga, shame daga. Shatan like dole, kinkin tanga. Lampay we ma baby, then a tartin dinny. Then in our go uha, shimeno. Who
ဟိုတိလေတာနေရွှဲလိုက်လေသည်ခေခင်တဲ့ကိုခြေစုံကောင်းဆုံးအပြန်လန်ချိလိုက်ပြီးမှကိုဦးကဟုတ်ပါရဲ့ဟိုခက်ဖြည်းဖြည်းပင်ဖြေလေသည်ရှင်ကျမတို့တိရလားမိမိအိမ်ဘေးကအင်ကမိမပြောမန်ကိုကတည်ဤဤကဲ့သို့နင်းနီးကက်ကက်တခါမှမချိခဲ့ရတဲ့ဖြင့်အိမ်များလှပမန်ကိုမတိခဲ့ရသည့်အတွက် အဖြေကိုရုတ်တရက်မပေးသေးပဲစစ်စစ်ဆက်ဆက်အားရအောင်ကြည့်ပြီးမှကျွန်တော်သိပါရဲ့ဘလို့သိရလဲကိုဦးရင်ဖြေဖို့ရာခကြရည်နေလေသည်ဘလို့အိဗယ်နဲ့မေးလိုက်တာပါလေဟူနားမလဲနိုင်အောင်ဖြစ်သွားပြီလေခမည်းဘလို့မေးတာလဲဟူပြန်၍မေးလိုက်လေသည်ဘလို့မေးရမလဲရှင်ကျမတို့သိရလဲပြောရင်ဘလို့သိရလဲဆိုတော့ရှင်မပြောနိုင်ဘူး ရှင်ကျမကိုဘသူဘဝဆိုတာစောစောကသိရင်ရှင်ကိုဘလို့မှမေးဖို့မရှိဘူးခုရှင်ကကျမကိုအများကြီးတယ်လို့မသိပဲဝမ်းဆွဲလို့ရှင်သိနေလို့ရှင်ပါသိရလဲလို့မေးရတာပေါ့ထိုချိန်တွင်ကိုဦးရင်ပိုး၍နားမလဲနိုင်အောင်ဖြစ်ကမျက်မှောင်များကျုပ်လျက်ခမည်းကိုဝမ်းဆွဲလို့ကျွန်တော်မသိရပါခလားခမည်းခင်ခင်တန်နီစိတ်ကိုမချုပ်တီးနိုင်တော့ပဲ ရှင်မသိရင်ဘာဖြစ်လို့ကျမကိုဝမ်းဆွဲလို့ခေါ်ရတယ်လဲပြောစမ်းမအောင်ရှင်ဘလို့လူလဲနေကက်ကက်လန်ရန်တွေ့လိုက်လေသည်တင်းတော့ကိုဦးရင်မဟုတ်ပိနေပင်ွယ်ရင်ချောင်းရင်နားထောင်နေတော့ဒေါ်လေးပင်ပြုံးနေလေသည်ကိုဦးကမိမိပြုံးလိုက်သည်ကိုအာနာသွားပြီးမှနေပါအောင်ခမရရှင်းပါအောင်ကျွန်တော်ခမရကိုဝမ်းဆွဲလို့ဘယ်တော့မှမခေါ်ရမပြောရပါကလား ဟူခက်လေးလေးနဲ့ညနာကိုလည်းခက်တီတီပြန်၍ထားပြီးပြောလိုက်လေသည်နို့ရှင်မနက်ကကျမအိမ်ကကောင်မလေးကိုဘလို့ပြောလိုက်တယ်လဲကိုဦးသည်အိမ်ရင်းမှသဘောပေါက်၍သွားတော့ကအောက်လိုတော်လဲမအောက်နိုင်မဲသွားမြပင်ပေါ်အောင်ပြုံးမိလေသည်ရှင်ကိုရေစရာပြောနေရမှတ်လို့ရဲနေရလားမဟုတ်ပါဘူးကျွန်တော်ဝမ်းဆွဲလို့မပြောလိုက်ပါဘူးသူကဒီလမ်းမှာမှတရက်ခွန်တွေထွက်ပြစ်လို့ ကျွန်တော်ကလည်းအထွက်နဲ့တွေ့တော့နင်ပါလို့ဒီလမ်းမော်ပြစ်ရတယ်လို့ငေါလိုက်တာကျမပြစ်တာမဟုတ်ဘူးကျမတို့မမကဒီမှာပြစ်လိုက်ဆိုလို့လာပြစ်တာပြောလို့ဒါဖြင့်နင်အမလက်တွေကိုပြောလိုက်ဒီလိုမလုပ်နဲ့လို့ဒီလိုပြောလိုက်တာပါကိုဦးရဲ့ရွေနေလေသည်ကိုဦးရဲ့တကယ်တော့ဒေါ်လေးမာလေအတန်မထွက်အောင်ကြိတ်၍ရဲနေလေသည်ခင်ခင်တန့်ကပြေလဲ၍မသွားပဲဆက်ချက်နဲ့ပို၍မင်းစိတ်ဆိုးပြန်က ရှင်ပါကိစ္စလက်တယ်လို့ပြောရတာလေဟူခန့်ခန့်ခန့်မေးလိုက်လေသည်ခေခင်တန့်ဤမျက်နာမှာတမိနစ်ထက်တမိနစ်နီမြန်းသည်တန်နီမြန်းနေသည်ကိုကိုဦးတွေ့ရလေသည်အော်လက်တယ်လို့ပြောရတာလူသားလက်မပေါ်ပြစ်ခိုင်းတာနီလက်မကြလို့လက်တယ်လို့ပြောလိုက်တာပါအမေရှင်ခင်းသားရဲ့လမ်းမို့လားရှင်ပူပါရအောင်ရှင့်ထဲကပတ်စံနေဓမြကလားတွေငှားခိုင်းနေရလို့လားလမ်းရှုံရင်ညနေစပယ်ကလုံးလိမ့်မယ် လက်တယ်လို့ရှင်ပြောဖို့အလုပ်လားကျွန်တော်ပြောဖို့အလုပ်ဖြစ်လို့ကျွန်တော်ပြောရတာပါပဲကျွန်တော်ရင်မဟုတ်ပါဘူးလူတိုင်းလူတိုင်းပဲပြောနိုင်ပါတယ်ငွေပေးရလို့လားဆိုတာလဲကျွန်တော်ရင်မဟုတ်ပါဘူးလူတိုင်းလူတိုင်းပဲပေးနေကြရတာပါပဲလက်တယ်လို့ပြောရတာကခမရလိုမိမာတွေကဒီလိုလမ်းမှာထွက်ပြီးအမှိုက်မရှုပ်ကြဘူးဆိုရင်အမှိုက်လဲကလားတွေကိုအမြောင်များပတ်စံပေးနေကြရဖို့မရှိဘူးမဟုတ်လား အခုလိုညနေစပယ်အခွန်အခနစ်နေတာအကြောင်းရင်းလက်တယ်ကိုရှာတော့အိမ်ကအမှိုက်လက်မထုတ်ပြီးရှုပ်နေကြတဲ့ခမရတို့တွေကြောင့်ပဲလို့ဆိုလို့ရမှာပဲတန်တန်ပြန်ပြန်ဖြစ်ဖို့ဓမြစည်းကံရတဲ့အလုပ်ကခမရတို့အလုပ်ကျွန်တော်တို့ယောက်ျားတွေအလုပ်မဟုတ်ဘူးခမရတို့ကလုံးရမှာကိုခမရတို့ကရှုပ်နေကြတော့ဒီမြို့ရွာဟာတန်ရှင်းနိုင်ပါဦးမလားဒီတော့ခမရတို့လက်တယ်ပဲမြို့ရွာတန်ရှင်းရပါဆိုင်လို့ကျမလက်တ
Show mare, come yan him, Simu. Come yan lo, ho poo, look, come yan tinlo, come yan dilo lo yara bo. Come yan bebe, come yan yo be, look, come yan, by my sign sign, you sat high, come yan him, ho poo. Come yaro lo, may marry, alo, alonga, you sat high. Galari, yadi tabo, melo babu. A con kale, dilo yabo, machibu. The bien nang and rima, may marry, damn no, no, a mysura, a mayo, lamayo, dritten lo, ma, matriabu. Dreading, a mite down, a mite jingle, shadima, a
Kamiya yogali go, laya mantidalu. Kamiya namegali, dandalu. Kamiya apumugali rile, damu, genoga, jolly araba. Shimjozi abjoni, jolly nameu, kaibjozam lobu. Say so doadala, genobura. Who, so soga, sicili, biodita. Jaku, boye, silly do, a dampi, me lady. Kinkin danga, the soundly tolia, lugoga. Who, she your lipi, tagane lega. เอ็งบ่สิโตตุ๊ดๆชอกตั๋วลีรอดิโทคามากูมาแลมบ่ป่วนตั๋วทะพิงมิมิเอ็งบ่สิโตกุ่ยอยู่ชอกตั๋วลีดิตะอู้เดียวกากูอู้โกตรีลีกูมาเมียตะโบจ่าลาบะเลยหูมุ่ฉะอ้อมมิจาไปเลยมิกูหล่นตั๋วมาดอลีมาตะเป็งกวยยากาถั่วลายาทะพิงกูอู้อีเมญนาทะพิงลงจ้องเจนนายจ้องตั๋วดออหมูยากูมะตรีลายาบิคิงคินตั่นมา เอ็งเบรนมีควยโกแห่อยู่ชาณีเลยดิมีควยดิยวยรินเบรนส่องจ่องทายเลยเจ้าตุ๋นนี่เลยดิมิมิสีโตคิงคินตั้นชอกลานี่ดิโกจ้อค้าอยู่นี่ทะเพียงมะเมนเบ้ฉิเลยดิมิมิเจม้าโกฉะลอกนี่กั้นไล่ติยะตรั่วแห่อยู่ฉิรอมาตุ๋ยมะมะโกเมียอาเลยดิควยมาโหบ่เอ็งอ่ะแม่แม่งาง่าโอบะลุขอเด้วันซ้วยลุขอบาเด้ ผู้มีควยกเจ้าๆยนต์ๆผีเลยดิอีจองแท่ล้วยมีนี่เพียงจริงโกแลอั้นอ้อนี่เลยดิติม้าโกแท่ล้วยตะแช่ป๊อกไล่ปีละเตลุขอดล่ะวันซ้วยลุขอดล่ะมีควยดิยุติยะอภิไม่ไปไหนตุ้หลงจีมาตะแซ่ตะแซ่จ่านี่ดอเหยบอกโกตาจีนี่เลยดิขณะกะลีอาจามาอตุรุบาเวผู้คิงคินแต่ญัตนาโกไม่จี้เวงงเลียเป็นมะวนตะวนผีเลยดิ ดีสกาโกบ้าจังอี้ตะซี่ลุบปีมินิบาเลยหูทุสินซาบีมะหน่ายอองผิดนี่เลยดิบ้าอดุรุบาเป้เลยหูคิงคินแต่อ้องเอาไล่ปีนาวสิงหาสิงหาณแช่ตรงแจ่พะหน่องเนี่ยปอกเลยดิดอลุยรินมะชุบตีหน่ายเมอะตันถั่วอองเยม้อปีเลยเปลือดูราเลยย่าอองมียย่าอองมีหูเปียวกาแท่หวยตะคิกๆเยเนเปียนเลยดิเปียวลี เนี่ยไม่เปียวอูล่ะบลุดูราเลยเนี่ยก็บ่ดูก็มาตูเรลุเปียวตะเลยเปียวมีควยดิถ่ายามาท้าอยู่ยัดไหลพี่เลยดอลีกูจี้ไหลคิงคินตั้งกูจี้ไหลเนี่ยลุ่นนี่เลยดิคิงคินตั้งอ่ะเมี้ยเนี่ยไม่เปียวอูล่ะหูแกมโลหั่นเปลี่ยนไหลมาชวยเรก็ละเตดอนินสีจี้กูมะมะเวลายินมะละกาตี้ฤไปไหลลุเปียวพี่รอมีควยแลใส่อยู่ไม่เปียวรอเว้ ตุสกายอเตเบโกลูจี้ติดะโลบะตินายนาจะคู่โลอแกนจอกแค่ยะเจนจองญะนาโอกะลีเนี่ยนักแข่งกะลีสุมิลียาดอลีดาคิงคินแต่งโกซ้วยอยู่มะท้าไลมีบากะมุ่ฉะยะคู่แทปูอยู่นานาจีอแกนแข่งยะเปมีดอลีรินเยยะลอนทะพิงเมยิมยาเปนจะลีลิงละไกมาผุกะลีโกท้องอยู่ตกขาคิงคินแต่งโกเอ็งเน้โตซ้วยขอตวาลีดิมีควยมา တစက်တစက်ကြာနေတော့ရေပောက်ကလေးများကိုတစက်တစက်ကြာနေတော့နေရေပောက်ကလေးများကြာမှာကြီးရင်မိမိမှန်သောစကားကိုပြောပါလျက်နေမမတန်မတရားနှိမ့်ဆက်သွားခြင်းကိုနာကြီးခံမြင့်ခဲ့လေတည်းဤရင်ဇလန်လေးကပြီးဆုံးပါပြီမူရင်းရေးသားသူဆ्यामာကြီးဇာနေကျော်မမလေးအားကာရဝပြုလျက်အထူးပဲကျေးဇူးတင်ရှိပါတယ်နားတော်တာဆင်မေးသားရဲ့အတွက်အားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင် ညမာစာရေးဆရာကြီးများရဲ့ဝိတ္ထုကောင်းများကိုတင်ဆက်ပေးသွားမှာဖြစ်လို့ကျမတို့ရဲ့ channel လေးကို subscribe လုပ်ပြီး notification link ကိုနှိပ်သွားပေးဖို့မေတ္တာရက်ခံပန်းကြားအပ်ပါရဲ့ရှင်